ုအနေနဲ့ဒီဖြက်လန်းသုံးလိုက်လို့ကိုဆက်ပြီးအောင်မြင်မလားထိုးကြရောမလားဆိုတာလေကိုမတေချာဘူးပေါ့နော်ဆိုတော့အဲ့မတေချာရဲ့လမ်းကြီးပေါ်မှာဘာဖြစ်လို့ရှောင်ပါလဲပေါ့နော်ကိုကအမှန်တကယ်စူးစမ်းထားပြီးအမှန်တကယ်ရတာဖြစ်တဲ့အတွက်ဒီစုကိုလည်းအရန်ကုန်ယူရဲ့ဘဲချင်းထုတ်လာပြပြတေချာစူးစမ်းထားဘယ်လိုစူးစမ်းထားလဲဆိုတာကိုပြောပြပါဆိုရင်တော့ဟိုဒီအဆအဆုံးပြောပြလို့ရတယ်ပေါ့နော်ဟိုတရားဒီမတမာမှုတွေကိုအနေနဲ့လည်းတသက်လုံးမှာတခါမှမလုပ်ခဲ့ဘူးไอ้ดีป่ะเนาะดีคราวนี่เว้ยบายยาวเนี่ยไอ้โหลမျိုးเคสอ่ะเลยสรแล้วฮันนี่ก็ลงอ่ะฮันนี่ชื่อมาแล้วမျက်မြင်ตะตีเนี่ยတော့ฮันนี่ตะคามาไม่မြင်ဘူးฮันนี่จาဘူးยုံมั้ยชีอ่ะถ้าก็ฮันนี่ดีป่วยมาเลยจาဘူးอ่ะไม่เข้าป่าวฮันนี่เนี่ยดีอัตตะชอกป่ะเนาะฮันนี่ป่วยบ้าง10ป่วยคู่ป่วยเปลี่ยนဘူးเลยไอ้ป่วยตะชอกเลยฮันนี่จาဘူးบ่าเอฮันนี่โหเราပြောให้ดูอย่างชื่อบ่าเอป่ะเนาะสรถ้าก็ไม่ทุซ้ํามาปูอธิกาก็รอโกโกโกสิทธิ์โกตาลงเลยป่ะเนาะโกโกเล็บปลาลงเองก้าวเนี่ยปูပြီးတော့เลยเตจาเลยป่ะเนาะဘာလို့လဲဆိုတော့ဒီလောကကြီးကဟိုဘဲချိန်မှာဘဲနေရာမှာဘာဖြစ်မလဲဆိုတာမသိရဘူးကို့အနေနဲ့ဒီဖြက်လန်းသုံးလိုက်လို့ကိုဆက်ပြီးအောင်မြင်မလားထိုးကြရောမလားဆိုတာလေကိုမတေချာဘူးပေါ့နော်ဆိုတော့အဲ့မတေချာရဲ့လမ်းကြီးပေါ်မှာဘာလို့ရှောင်ပါလဲပေါ့နော်ဒီအခုချိန်မှာကတော့ဒီဖြစ်နေတဲ့ကိစ္စတွေပေါ်ကိုဟန်ဒီကပြောရမယ်ဆိုရင်တော့ဒါကတော့ရှိမှာပဲနေရာတကာမှာမရှိဘူးလို့ပြောလို့မရဘူးဒီနိုင်ငံမှာပဲရှိအောင်မဟုတ်ဘူးဒီတခြားနိုင်ငံတွေမှာလည်းဖြစ်ပျက်နေတယ်ဒီကမ္ဘာလုံးမှာဒီလူသားတွေကြားထဲမှာဒီအရာဆိုတာဖြစ်ပေါ်နေတာဖြစ်တဲ့အတွက်အားလုံးဒါလက်ခံသင့်လက်ခံပေးရမှာပဲတို့လည်းတို့မှန်တယ်ထင်လို့တို့လောက်ကြရပဲလို့ဟန်ဒီထင်တယ်ဟန်ဒီကလေးဦးငါကြောဟန်ဒီကကိုယ့်ကိုယုံကြည်မှုပဲထားလိုက်တယ်ငါလောက်တာမှန်တယ်ငါမဟုတ်တာဘာမှမလုပ်ထားဘူးငါပြိုင်ပွဲတစ်ပွဲပြိုင်ပြီဆိုရင်လည်းငါဒါတိတိကျကျကိုစိတ်နှစ်ကိုနှစ်အင်တိုက်အားတိုက်တကယ်ကိုစူးစမ်းပြီးတော့မှပြိုင်တာဖြစ်တဲ့အတွက်ကိုယ့်ကိုယုံကြည်ရယ်အဓိကကိုယ့်လက်ပြကိုယ်လုံးတယ်ကိုကအမှန်တကယ်စူးစမ်းထားပြီးအမှန်တကယ်ရတာဖြစ်တဲ့အတွက်ဒီစုကိုလည်းအရန်ကုန်ယူရယ်ဘဲချင်းထုတ်လာပြပြဘဲချင်းဟန်ဒီဒီစုနဲ့ဒီလိုပုံနေပဲလာပြပြဟန်ဒီဒါတိချာစူးစမ်းထားဘယ်လိုစူးစမ်းထားလဲဆိုတော့မေးပါပြောပြပါဆိုရင်တော့ဟန်ဒီအဆအဆုံးပြောပြလို့ရတယ်ပေါ့နော်ဆိုတော့အဲ့ဒါကလေဟန်ဒီအတွက်ဒီအောင်မြင်မှုတွေဒီဟာရလာရဲ့ဒီရလက်တည်လို့ပဲပြောလို့ရတယ်ပေါ့နော်ဆိုတော့ဟန်ဒီကဒီမတမာမှုတွေကိုယ့်အနေနဲ့လည်းတသက်လုံးမှာတခါမှမလုပ်ခဲ့ဘူးကိုယ့်အနေနဲ့ရိုးသားမှုနဲ့စူးစမ်းမှုနဲ့ပဲဟန်ဒီစူးစမ်းရဲဆိုတော့အားလုံးလည်းဒါကိုပဲမြင်မယ်လို့လည်းဟန်ဒီထင်တယ်ဟန်ဒီအတွက်ဒီ therapy တစ်ခုပါဆိုရင်ဟန်ဒီရဲ့ဒီပေါ့နော်အောင်မြင်မှုလမ်းကြောင်းပေါ်ကစိုက်ထူထားတဲ့အလံတစ်ခုပါကိုယ့်အနေနဲ့ကိုဒီအလံကကိုအဲ့အလံကိုဆွဲပြီးတော့ဆက်တက်ရမယ်ဒီလှေကတိတီပုံပုံပုံဖော်ပေးရဲ့ဒီ crown ပေါ့နော်အဓိကကဒီ crown တစ်ခုရလာပြီးဆိုရင်တာဝန်အရင်ကြီးရဲ့အတွက်ခဏအဓိကပို့ပြီးတာဝန်ယူရတယ်ကိုယ့်အနေနဲ့ရှေ့ဆက်မဲ့လမ်းကြောင်းမှာကိုယ့်ရဲ့ဒီနောက်လာမဲ့လူငယ်တွေပြီးတော့ကိုယ့်အနေနဲ့တင်ယူပေးလို့ရမယ်တင်ကြားပေးလို့ရမယ်ဒီကလေးတွေကိုကိုယ့်အနေနဲ့အစံပြပုံကိုတယောက်အနေနဲ့ဘယ်လိုမျိုးဆက်ပြီးတော့တာဝန်တွေထမ်းဆောင်မယ်ဘယ်လိုမျိုးတွေပြတာဝါမယ်ပြီးအားလုံးလေးစားအားကြရတဲ့သူတယောက်ဖြစ်အောင်ပေါ့နော်ဟိုဒီဘယ်လိုစူးစမ်းရမလဲဆိုတာတွေကိုဒီ crown နေရာနေတဆင့်ပေါ့ကိုယ့်အနေနဲ့ pressure လည်းရတယ်တကယ်ကိုလည်းကိုလုံးစူးစမ်းခြင်းစိတ်တွေလည်းပို့ပြီးတော့ပေါ်စီရယ်ပေါ့နော်ပြောရမယ်ဆိုရင်ဒီလောကကြီးရတော့ပေါ့နော်လူလောကကြီးရတော့အကောင်းနဲ့အဆိုးနဲ့အမြင်ထွန်းတွဲနေတာဖြစ်တဲ့အတွက်အကောင်းပေါ်လာရင်လည်းကိုလက်ခံရမယ်အဆိုးပေါ်လာရင်လည်းလက်ခံရမယ်အကိအဆိုးပေါ်လာရင်အဲ့အဆိုးအကောင်းဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ပဲအဓိကတွေးကြပါဒီခေတ်လူငယ်ရအဓိကတော့ကိုင်းတဲ့လူတွေရောဘာဖြစ်လို့လဲဆိုတော့ဟိန္ဒုနိုင်ငံကြီးကတဖြည်းဖြည်းနဲ့တိုးတက်လာပြီးတိုးတက်လာတဲ့အပေါ်မှာလူငယ်ရရပဲဥဆောင်မျိုးလောက်ရမှာဖြစ်တဲ့အတွက်တကယ်ကိုစူးစမ်းစူးစမ်းစီခြင်းနဲ့ကိုအနေနဲ့ကိုစိတ်နှလုံးသားတကယ်စူးစမ်းအားထုတ်မှုနဲ့ကိုယ့်ရဲ့တကယ့်ကိုစိတ်နေစိတ်ထားနဲ့အရင်နဲ့ပဲစူးစမ်းကြပါလို့ဟန်ဒီကပြောချင်ပါသေးဖြက်လန်းလေးကိုတော့မစဉ်းစားကြပါနဲ့အောင်မြင်မှုတွေလည်းရမှာပါဖြည်းဖြည်းလေးနဲ့အချိန်လေးတစ်ခုတော့ပေးရပါမယ်လို့အားလုံးပဲစူးစမ်းရင်းနဲ့ဒီအားလုံးအောင်မြင်အောင်လုပ်ကြပါမယ်လို့အခုကတော့ဟန်ဒီကြော်ညာရရစတဲ့အနေပါရှိတယ်။ပြီးွားရင်ဟန်ဒီခုကြောင်းပြန်တက်ဖို့လုပ်နေရယ်စီစဉ်နေရလေးရှိတယ်။ပြီးွားရင်အဓိကကတော့အခုကတော့ဒီကိုဗစ်ကြောင့်ပေါ့နော်ဒီဆိုရှယ်မီဒီယာတွေကနေပဲတဆင့်ဟန်ဒီအမှုပညာအလုပ်ကလေးတွေပြီးွားရင်ဟန်ဒီထူးထူးခြားခြားလေးလုပ်ထားရရှိအပတ်စဉ်တင်ဆက်ဖို့ Facebook ကနေပြီးတော့တဆင့်ပေါ့ပရိသတ်တွေမသိသေးတဲ့အကြောင်းအရာလေးကိုဟန်ဒီဗီဒီယိုလေးနဲ့မျှဝေပါဖို့လေးအခုရိုက်ကူးရေးလုပ်ထားပါရယ်ဆိုတော့အဲ့အလေးလေးလာတော့မှာပါလို့ဟုတ်ကိုရိုင်းရဲ့ကိုရိုင်း edit အဲ့လိုမျိုးဒါပေမဲ့ content လေးအဲ့လိုမျိုးစဉ်းစားပြီးတော့ team လေးနဲ့စဉ်းစားပြီးတော့လုပ်ထားတာပါအတွေ့အကြုံဆိုရင်တော့အဲ့လိုမျိုးကိုမသိသေးတဲ့အရာတွေကိုကိုပြန်ပြီးတော့သုံးသပ်မိရယ်ပြီးွားရင်ကိုမှားခဲ့တဲ့ဟာလေးမှန်ခဲ့တဲ့ဟာလေးကိုတိတိကျကျပြန်စဉ်းစားပြီးမိရယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဟန်ဒီလုံးဝကိုဒီဗီဒီယိုလေးရိုက်တဲ့အခါမှာဆိုရင်ဟန်ဒီရဲ့ဉာဏ်ပညာလောကရဲ့အစလုံးဝဒီ2014လုံးဝအစကနေအခုချိန်ထိကိုပြန်နေသုံးသပ်ထားတဲ့ဟာတွေကိုဟန်ဒီရိုက်ထားဖြစ်တဲ့အတွက်ဟိုနည်းနည်းတော့စိတ်ဝင်စားဖို့ကောင်းနေပေါ့နော်ဘာဖြစ်လို့ဆိုတော့ကိုရဲ့ life ကြီးကဒီလိုကြီးဖြစ်ခဲ့ပါလားဆိုတော့ကိုကိုအခုမှ
ကိုယ့်ရဲ့အရှိမအလုံးကတက်တည်ထောက်ထားနေပြန်ပြီးမြင်ရဖြစ်တဲ့အတွက်ဟိုငါချော်လဲခဲ့အချိန်တွေလည်းရှိမှားခဲ့အချိန်တွေလည်းရှိမှန်ခဲ့အချိန်တွေလည်းရှိအောင်မြင်ခဲ့အချိန်တွေလည်းရှိပါလားဆိုတော့ပြန်ပြီးမြင်အောင်ခဲ့ပေါ့နော်ဟုတ်ဟုတ်โอเคว่ะအခုဆိုလဲ2021ရောက်လာပြီဆိုတော့အလုံး2021မှာပျော်ရွှင်မှုတွေစိတ်ချမ်းသာမှုတွေစီးပွားဥစ္စာတွေလည်းအများကြီးတိုးပါပါစေအာပြီးတော့လဲပေါ့เนาะကိုလုပ်တဲ့အရာတွေအိမ်မက်တွေလည်းအများကြီးကောင်းထည့်ဖော်လာနိုင်ပါစေလို့ဟန်တရနေပြီးစုမုံကောင်းတောင်းမိလိုက်ပါတယ်ကျေးဇူးတင်ပါတယ်ရှင်